အားလုံးမင်္ဂလာပါဒီနေ့ MRTV Yes and No Talk show မှာဆရာနီနဲ့ကိုနားလည်တော့ကိုလိလာထားတော့တင်ပြခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆရာနားလည်တော့ဆရာရှိမှာဒီပညာရှင်တွေလူသိများတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်လို့စကားရူပွဲတွေအပြန်အလှန်ဆွေးနွေးပွဲတွေလုပ်ခဲ့တယ်လို့ဆရာကြားသိရပါတယ်အဲ့တော့ဒီ Yes and No Talkရဲ့အစီအစဉ်မှာခေါင်းစဉ်အနေနဲ့ intelligence ပေါ့လေဉာဏ်ရည်ထက်မြက်မှုနဲ့ပတ်သက်လို့ရွေးချယ်ထားရဆိုတာသိရတဲ့အတွက်ဆရာအမြဲတမ်းမွန်းတာပါတယ်တကယ်တော့လူတစ်ယောက်မှာဉာဏ်ရည်ထက်မြက်မှုဟာအဖက်ဖက်မှာအရေးကြီးပါတယ်ဆရာဝန်တစ်ယောက်ပဲဖြစ်စေဆရာတို့အခြေခံလုပ်ငန်းတွေလုပ်တဲ့လူတန်းစားလူတွေပဲဖြစ်ဖြစ်လူတိုင်းမှာဉာဏ်ရည်ထက်မြက်ဖို့လိုပါတယ်အဲ့တော့ဉာဏ်ရည်ထက်မြက်တဲ့လူဟာအောင်မြင်တယ်လို့တာမန်ဖြစ်ပြောလို့ရှိပါတယ်ဒါပေမဲ့အချိန်တုန်းကဆရာတို့ပြဿနာဖြစ်ခဲ့တာဉာဏ်ရည်ထက်တယ်လို့ပြောတဲ့အခါမှာဉာဏ်ရည်ထက်မြက်မှုကိုအုံတော့တစ်ခုတည်းပဲအာရုံစိုက်ခဲ့တာတွေ့ရပါတယ်အဲ့တော့အကြမ်းမြင်ပြောလို့ရှိရင်အတန်းထဲမှာစာတော်တဲ့လူကဉာဏ်ရည်ထက်မြက်တယ်လို့ဆရာတို့ပြောလို့ရှိတယ်အဲ့တော့အဲ့ဒီစာတော်တဲ့အတန်းထဲမှာစာတော်တဲ့လူတွေအောင်ကြောင်းပြီးသွားလို့ဘဝလက်တွေ့တောင်းယူရတဲ့အခါမှာကျောင်းမှာတော်ခဲ့တယ်လို့အပြင်မှာမတော်တာတွေ့ရပါတယ်။ဒါကြောင့်မို့စာတော်ရုံတစ်ခုတည်းနဲ့မလုံလောက်ဘူး။ဘဝမှာလည်းအောင်မြင်မှုလိုပါတယ်ဆိုတဲ့အနေအထားနဲ့ဆရာတို့သိပ္ပံပညာရှင်တွေအထူးသဖြင့်စိတ်ပညာကိုစိတ်ဝင်စားတဲ့လူတွေအနေနဲ့ဒီကိစ္စကိုသုံးသပ်ပါတယ်။အရင်တော့နာမဖြစ်နားလည်တာတော့ကလေးတယောက်မှာဉာဏ်ရည်ထက်မြက်တယ်။တနည်းအားဖြင့်အင်္ဂလိပ်လိုဆိုတော့ IQ ပေါ့လေ။အဲ့တော့ IQ ကောင်းရင် IQ များတဲ့လူငယ်လေးတယောက်ဟာတော်တယ်လို့တတ်တယ်လို့ပဲနာမဖြင့်ပြောပါတယ်ဒီနေ့မှာပထမဆုံးတင်ပြချင်တာဘာကြောင့် IQ ဆိုခေါ်ရလဲဆိုတဲ့အကြောင်းကိုဖြည့်တတ်တည်သိဖို့လိုပါတယ်အင်္ဂလိပ်လို IQ ဟာ intelligence quotient လို့ပြောပါတယ်အဓိပ္ပာယ်ကတော့ quotient ဆိုတဲ့စကားလုံးကအမှတ်သားတစ်ခုဟာအဖြေတစ်ခုကိုပြောတာဖြစ်ပါတယ်အဲ့တော့လူတစ်ယောက်ကဉာဏ်ရည်ထက်တယ်လို့ပြောလို့ရှိရင်ဆရာတို့ IQ မြင့်တယ်လို့တာမန်ဖြင့်ပြောပါတယ်ဒါပေမဲ့တစ်ကမ္ဘာလုံးမှာရှိတဲ့လူတွေအားလုံးကို IQ တိုင်းတဲ့အခါမှာဖြန့်မြန်ခြင်းအဖြစ်လူတစ်ယောက်ရဲ့ IQ ဟာ80နဲ့120ကြားမှာရှိတယ်လို့တွေ့ရှိရပါတယ်အဓိပ္ပာယ်အဖြစ်ပြောရလို့ရှိရင်တာမန်လူကြီးတရားရှိရင်အဲ့ဒီ80ဟာစောစောပြောလို့ IQ 80ကနေ120ပဲရှိပါတယ်အဲ့ဒီကျန်တဲ့20တွေကတော့သိထူးချွန်တဲ့လူဟာ IQ 120တဲ့မြင့်တဲ့လူဟာအင်မတန်မှထက်မြက်တယ်အင်မတန်မှထူးချွန်တယ်လို့ရှာလို့တတ်မှတ်လို့ရှိပါတယ်ထူးခြားတဲ့ကမ္ဘာလုံးမှာအသင်းရှိပါတယ်အဲ့ဒီအသင်းကတော့ Mensa လို့ခေါ်ပါတယ်အဲ့ဒီအသင်းကိုဝင်ကျင်လို့ရှိရင်မိမိရဲ့ IQ ကိုစစ်ရပါတယ်မိမိ IQ စစ်ပြီးတော့မိမိ IQ ဟာ200တဲ့အထက်ဖြစ်မှအသင်းဝင်ဖြစ်ပါတယ်အဓိပ္ပာယ်ကအင်မတန်မှထူးချွန်ပြောင်းမြောက်တဲ့အုံနောက်သိကောင်းတဲ့လူတွေဒီမှပါဝင်နိုင်တဲ့အသင်းဖြစ်ပါတယ်
အဲ့တော့ IQ ဟာ80နဲ့120ကြားထဲရှိနေတော့120တဲ့ပူလို့ရှိရင်အင်မတန်တော်တဲ့အင်မတန်ထက်မြက်တဲ့အင်မတန်ထူးချွန်တဲ့သိပ္ပံပညာရှင်တွေဆရာဝန်ကြီးတွေအနုပညာရှင်တွေဒါတွေဖြစ်ပါတယ်80တဲ့နေရင်တော့ IQ နေတယ်လို့ပြောလို့ရှိပါတယ်ဒါမှပြင်ပြောရင်တော့တက်တမမီတဲ့ညာရင်မမီတဲ့လူအနေနဲ့ပဲသတ်မှတ်ပါတယ်ဝန်သားစရာကောင်းတာတော့လူကြီး100ရှိတဲ့ထဲမှာအခုတော့ IQ 80တဲ့နေတယ်လို့10ရာခိုင်နှုန်းလောက်ပဲရှိပါတယ်အဲ့တော့ IQ ကိုတစ်ချိန်တော့တော့ဖြင့် IQ ကောင်းလို့ရှိရင်ဘဝမှာအောင်မြင်တယ် IQ မြင့်လို့ရှိရင်ဘဝမှာအဆင်ပြေတယ်လို့ဆရာတို့သတ်မှတ်ပါတယ်အဲ့တော့အဲ့ဒီယူဆကို1990ကျော်လောက်ကနာမည်ကြီးအမေရိကန်နိုင်ငံမှာရှိတဲ့ဟာဗတ်တက္ကသိုလ်ကစိတ်ပညာရှင်ပါမောက္ခကြီးဂါဒနာလို့ခေါ်တဲ့ဟာဗတ်ဂါဒနာဆိုတဲ့လူဟာလူတစ်ယောက်မှာ IQ တစ်ခုတည်းရှိလို့မလုံတော့ဘူးလူတစ်ယောက်မှာ IQ 9ခုရှိတယ်လို့သူပြောလာပါတယ်အဲ့ဒီ9ခုကတချို့တွေကြတော့အပြောကောင်းတယ်သူပြောတဲ့ကတော့ verbal skills ပေါ့သူများနဲ့စာလို့ရှိရင်ပြောတတ်တယ်ဆိုတတ်တယ်တင်ပြတတ်တယ်တချို့တွေကြတော့အတွက်ချက်ကောင်းတယ်သင်္ချာထက်မြက်တဲ့သူတွေဖြစ်တယ်တချို့တွေကြတော့လည်းလှုပ်ရှားမှုကောင်းတယ်ဒီနေ့အပြင်အားကစားသမားတွေဖြစ်ပါတယ်တချို့တွေကြတော့လည်းပဲဂီတအနုပညာကိုအင်မတန်ထက်တဲ့မြင့်မြင့်ရှိတဲ့သူတွေဖြစ်ပါတယ်တချို့တွေကြတော့လည်းတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်နားလည်မှုရှိအောင်အစီအမီအောင်နေတတ်တဲ့သူတွေရှိတယ်တချို့ကြပြန်တော့လေကိုအနေထားမှန်အောင်စိတ်ထားမှန်အောင်နေတတ်တဲ့သူတွေရှိတယ်ပြောချင်တာတော့အဲ့ဒီဆရာကြီးရဲ့သူတည်နာတွေ့ရှိချက်အရလူငယ်တယောက်မှာမွေးရပါလူအရေးချင်း9ချက်ရှိတယ်လို့ပြောပါတယ်အဲ့ဒီချက်ကိုပြန်စဉ်းစားလိုက်လို့ရှိရင်ပြည်သက်တွေကိုသတိပေးချင်တာတခုရှိပါတယ်မိမိရဲ့ကလေးဟာစာတော်ရုံတစ်ခုတည်းအာယုံမဆိုင်ပါနဲ့သူ့ရဲ့ဝါသနာဂီတဝါသနာပါလို့ရှိရင်အဲ့ဒီဂီတကိုဆရာတို့အားပေးဖို့လိုပါတယ်တချို့ကလေးတွေကလှုပ်ရှားမှုအားကစားကောင်းနေဆိုလို့ရှိရင်လေအဲ့ဒီအားကစားကောင်းတဲ့ကလေးတွေကိုလှုပ်ပေးဖို့ဆရာတို့လိုပါတယ်အဲ့တော့ဒီပမောက္ခကြီးဂါဒနာရဲ့နာပြောလို့ညာရင်ထက်မြက်မှုဟာတခုတည်းမဟုတ်ဘူးစာတော်ရုံတခုတည်းမဟုတ်ဘူးအနုပညာတော်တာလေထက်မြက်တာပဲအားကစားကောင်းတာလေထက်မြက်တာပဲတွက်တာချက်တာကောင်းတာလေထက်မြက်တာပဲအပြောဆိုကောင်းတာလေထက်မြက်တာပဲဆိုပြီးတော့ထက်မြက်မှုကိုပုံစံမျိုးမျိုးနဲ့ကြည်တာကိုလက်ခံစေချင်ပါတယ်အဲ့ဒီအချိန်ကနေစပြီးတော့တဖြည်းဖြည်းသူတည်နာလှုပ်လာတဲ့လူတွေကနောက်ဆုံးအခုလက်ရှိချိန်နေမှာအားလုံးခြုံလိုက်ပြီးတော့မှလူတစ်ယောက်မှာစုစုပေါင်းညာရင်ထက်မြက်မှု9ခုရှိတယ်လို့သတ်မှတ်ပါတယ်အဲ့တော့ဆရာအနေနဲ့စောစောကဆရာတို့ yes and no talk show မှာဆွေးနွေးသွားတဲ့လူတွေရဲ့ဆွေးနွေးချက်တွေကိုခြုံငုံသုံးသပ်ရင်တော့တကယ်တော့လူတစ်ယောက်မှာရှိတဲ့ရှိရတဲ့ညာရင်ထက်မြက်မှု9ခုကိုဒီနေ့ဆွေးနွေးတင်ပြခြင်းပါတယ်ပထမဆုံးညာရင်ထက်မြက်မှုကတော့ physical intelligence လို့ခေါ်တဲ့ PQ ဖြစ်ပါတယ်အတိပ္ပယ်ကတမန်နေထွားကြိုင်းနေလှုပ်ရှားနေအားကစားကိုဝါသနာပါတဲ့လူပါဒါကြောင့်မို့မိဘတွေကိုအားပေးခြင်းတော့ကိုကလေးဟာအားကစားမှာစိတ်ပါဝင်စားတယ်ဆိုလို့ရှိရင်အဲ့ဒီကလေးကိုအားပေးပါအခုဆိုရင်တည်တဲ့အတိုင်းပဲဘောလုံးနိုင်ငံသားတွေမှာဆိုလို့ရှိရင်ဘောလုံးကတော်တဲ့လူတွေဟာသူတို့ရဲ့ဝင်ငွေဟာပညာအများကြီးတတ်တဲ့ဝင်ငွေလူတွေထက်ကိုအများကြီးများတာတွေ့ရပါတယ်တန်နေရိုက်တဲ့လူတွေဖြစ်အားကစားမှာတကယ်ကိုထူးချွန်လို့ရှိရင်သူ့ရဲ့ဘဝအောင်မြင်တာရှိပါတယ်အဲ့တော့ physical intelligence ငယ်ငယ်လေးကအားကစားကိုအားပေးဖို့လိုပါတယ်အခုခေတ်ပညာရေးစနစ်ပြောင်းလဲလာတဲ့အချိန်ဒီမှာကျောင်းဒီမှာတခါလေဆရာဝန်နေရတော့ကလေးတွေဟာဒီစားနဲ့ပဲလုံးမနေပါတယ်စားနဲ့ပဲပြီးနေပါတယ်တနေ့ကုန်တနေ့ကမနေ့မိုးလင်းကနေအေးရဝင်တဲ့အထိစားတစ်ခုပဲလုပ်ပါတယ်အဲ့ဒါအင်မတန်မှားယွင်းတဲ့ယူဆတစ်ခုပါကလေးတွေကိုအချိန်တိုင်းကစားခွင့်ပြီးဖို့လိုပါတယ်ကစားအားကစားလုပ်တာဟာကလေးရဲ့ဉာဏ်ရည်ထက်မြက်မှုကိုအားပေးရဆိုတာကိုလက်ခံမှုလိုပါတယ်ဒါကြောင့်မို့ physical intelligence ကိုယ်နိုင်ငံရဲ့ကလေးတွေအားလုံးလူငယ်တွေအားလုံးလူကြီးတွေအားလုံးရဲ့ကိုယ်ကာယစွမ်းမကားတိုးတက်အောင်ဖက်ကနေဆောင်ရွက်ဖို့လိုပါတယ်အခုဆိုရင်အများပြည်သူတွေလေ့ကျင့်ခန်းတွေလုပ်နေကြတယ်လမ်းလျှောက်နေကြတယ်
ဒီခေတ်မှာဒီယာဒီမှာနောက်လျှောက်ယာဒီလို့တရှင်တို့ကတော့ဆရာတို့ခေါ်ခဲ့ပါတယ်ဒါတွေကိုပြန်ပြီးပြုစုဖို့လိုပါတယ်အားစားယုံတွေအများကြီးရှိဖို့လိုတယ်ဘောလုံးကွင်းတွေပြန်ပြီးတိဆောက်ဖို့လိုပါတယ်တကယ်တော့ဆရာတို့နိုင်ငံအားစားကိုဦးစားပေးတဲ့နိုင်ငံတစ်နိုင်ငံဖြစ်အောင်ကြိုးစားဖို့လိုပါတယ်အဲ့ဒီအားစားဦးစားပေးတာကို PQ လို့ခေါ်တဲ့ physical intelligence ကိုယ်ကာယထက်မြက်မှုဖြစ်ပါတယ်အဲ့တော့ကိုယ်ကာယထက်မြက်မှုနဲ့ပတ်သက်လို့ကတော့မိဘတွေပေါ်မှာအများကြီးမူတည်ပါတယ်ကျောင်းတက္ကသိုလ်တွေမှာလည်းအများကြီးအရေးကြီးပါတယ်တချိန်ရဆိုရင်တက္ကသိုလ်တွေမှာဆရာတို့ခေတ်ကဆိုရင်တက္ကသိုလ်မှာအားကစားလုပ်ရပါတယ်တက္ကသိုလ်မှာအားကစားမှာထူးချွန်တဲ့လူတွေဟာနိုင်ငံကူစားပြုနိုင်တဲ့အနေအထားရှိပါတယ်ဒုတိယဉာဏ်ထက်မြက်မှုကတော့စောစောကလူတွေအသိများတဲ့ IQ လို့ခေါ်တဲ့ဉာဏ်ရည်ကောင်းတဲ့လူဉာဏ်ရည်ထက်တဲ့လူအဲ့ဒီကြောင်းတော့ဆရာစောစောကပြောပြီးသားတခုပဲရှိပါတယ် IQ နဲ့ပတ်သက်လာလို့ရှိရင်တော့ genetics လို့ခေါ်တဲ့မီယိုဖလာဗီဇပေါ်မှာမူတည်ပါတယ်မိဘလုပ်တဲ့လူအဖေမေလုပ်တဲ့လူဉာဏ်ရည်ထက်ရင်တာမန်ဖြင့်သားသမီးကလည်းဉာဏ်ရည်ထက်တဲ့လူတာမန်ဖြင့်အဲ့လိုပဲပြောနိုင်ပါတယ်ဒါပေမဲ့ IQ ကိုကျောင်းဒီမှာတက္ကသိုလ်တွေမှာပြင့်တယ်လောင်ဆရာဆရာမတွေကတောင်းအများကြီးရှိပါတယ်အဲ့တော့အခုလို IQ PQ နှစ်ခုပြီးသွားတဲ့ခါမှာတတိယဉာဏ်ထက်မြက်မှုကတော့လူအသိနေသေးတဲ့အခုတော့စာအုပ်တွေရေးနေပါတယ်ဆရာကိုရန်နဲ့ဒါကိုလေ့လာတာထားတဲ့လူအနေနဲ့အင်မတန်မှခက်စားတဲ့အကြောင်းအရာတစ်ခုကတော့ခင်မီလူငယ်တွေခေတ်တဲ့လူငယ်တွေကတော့ကြားဘူးတဲ့အကြောင်းတစ်ခုဖြစ်ပါတယ်အဲ့ဒါတော့ဘာကြောင့်ဘာလဲဆိုရင် EQ လို့ခေါ်ပါတယ် emotional intelligence လူတစ်ယောက်ကညာရင်ဘယ်တော့ကြီးကောင်းကောင်းခံစားမှုမရှိလူတွေကိုမစားနိုင်လူတွေကိုကိုချင်းမစားရင်မအောင်မြင်ပါဘူးပိဋကတ်ဒီစဉ်းစားကြည့်ပါမိเจ้าတို့ကအတန်းထဲမှာသိစာတော်တဲ့ကလေးတွေမိမိနဲ့တူတူเจ้าနေပဲတငယ်ချင်းတွေเจ้าတို့ကတော့စာတော်တယ်အမှတ်တွေအများကြီးရတယ်ဘွဲတွေအများကြီးပဲနော်ဘာသာစာကူလူတွေရတယ်လက်တူဘဝမှာတော့အဲ့ဒီကလေးတွေမအောင်မြင်တာတွေ့ရတယ်ဘာကြောင့်လဲဆိုရင်လက်တူဘဝအောင်မြင်မှုဆိုရင်အဓိကကတော့ IQ တွေမကဘူး EQ လို့ခေါ်တဲ့ emotional intelligence အဲ့တော့ emotional intelligence EQ ကျတော့အလွယ်ဆုံးအတူဆုံးနဲ့အသေးပဲဖွင့်ရရင်လူတယောက် EQ ကောင်းတယ်မကောင်းတယ်ဆိုတာဘာနဲ့ရှင်းလဲဆိုရင်ကိုချင်းစာမှုနဲ့ရှင်းပါတယ်ကိုကြောင့်ကိုသိဖို့လိုတယ်ကိုကြောင့်ကိုသိဖို့လိုတဲ့အပြင်ကိုမိမိလုပ်တဲ့အတွက်မိမိပြောတဲ့အတွက်မိမိလှုပ်ရှားတဲ့အတွက်တစ်ဖက်သားမှာဘယ်လိုခံစားရမလဲဆိုတာကိုလည်းသိဖို့လိုပါတယ်အဲ့ဒီလိုသိနိုင်တာ EQ ဖြစ်တယ်လို့ဆရာတို့ပြောပါတယ်ဆရာတို့အနေနဲ့ပြောရင်တော့ empathy လို့ခေါ်တဲ့ကိုယ်စဉ်းစားတရားပါအဲ့တော့ကိုနေဟာတက်ကကြည့်မှန်ပေမဲ့သူ့ဘက်ကကြည့်မှန်ရင်မှမှားပါလိမ့်မယ်ဒါကြောင့်မို့လူတစ်ယောက်အနေနဲ့အမြဲတမ်းကိုယ့်ဘက်ကကြည့်မကြည့်ပဲနဲ့တခြားလူဘက်ကကြည့်နိုင်တဲ့ EQ ရှိဖို့ဟာအင်မတန်ရေးကြည့်တဲ့ကိစ္စဖြစ်ပါတယ် EQ ကိုအကောင်းဆုံးဥပမာပေးတာတော့ပညာရှင်ကြီးနော်နိုင်ငံရေးဆရာတော်ကောင်းဆောင်ကြီးဖြစ်တဲ့မဟာတမဂန္ဒီပြောသွားတဲ့စကားလုံးကိုသတိပေးခြင်းပါတယ်သူကဘာပြောလဲဆိုလို့ရှိရင်ငါအကြောင်းကိုမင်းသိခြင်းငါဖဏကိုစီးပြီးတမိုင်လောက်လျှောက်ပါလို့ပြောပါတယ်အဓိပ္ပာယ်ကကိုယ့်ဘက်ကမှန်ပေမဲ့သူ့ဘက်ကကြည့်ရင်အခြေအနေကတစ်မျိုးဖြစ်ပါတယ်သူ့အကြောင်းကိုသိခြင်းသူ့နေရာနေကြည့်ပါအဲ့တော့ EQ မြင့်မှုလိုရတယ်အဲ့တော့ကောင်းတာကဘာလဲဆိုရင် EQ ကမွေးရပါမဟုတ်ပါဘူး IQ ကြတော့ဆရာစောစောကပြောသလိုမွေးရပါအရေးချင်းတစ်ခုဖြစ်ပါတယ်မိဘမျိုးရောပါညာရီထက်ရင်သားသမီးသားစီမြေးဆက်ညာရီထက်တာကိုဆရာတို့တွေ့ရတယ် EQ ကတော့ပြုပြင်လို့ရပါတယ်အသက်နဲ့မဆိုင်ပါဘူးယဉ်ကျေးမှုကိစ္စဟာအသက်ငယ်တဲ့လူကလည်း EQ မြင့်နေတယ်လို့အသက်ကြီးတဲ့လူကလည်း EQ မြင့်နိုင်ပါတယ် EQ မြင့်တာယောက်ျားတွေမြင့်ပြီးမိန်းမတွေနေနာတို့မိန်းမတွေမြင့်ပြီးယောက်ျားတွေနေနာမျိုးဆိုတဲ့အယူဆမဟုတ်တော့ဘဲနဲ့ကြားဖြစ်စီမဖြစ်စီ EQ ပြုစုလို့ရပါတယ်ဒါကြောင့်မို့အစတွေကဆရာတို့မွေးကင်းစားအချိန်တွေကမိဘတွေအနေနဲ့မိသားသမီးတွေရဲ့ EQ ကိုမြင့်တင်အောင်ဆရာတို့ကြိုးစားဖို့ဆရာတို့လိုပါတယ် EQ မြင့်မှတယောက်နဲ့တယောက်စာနာတာထောက်ထားတယ်ခီးဆိုင်တယ်အားနာတယ်ဒါတွေအားလုံးက EQ တွေပါအဓိကတော့ကိုယ်အကြောင်းကိုသိတာ EQ ဖြစ်တယ်လို့ဆရာတို့ပြောပါတယ်